ဒီနေ့ဟာနိဝါဒတရားနဲ့ပတ်သက်ပြီးတော့အိုးမြတ်စွာဘုရားရှင်လက်ထက်တုန်းကမြတ်စွာဘုရားရှင်ဧကတာဝကအစုံလို့ခေါ်တဲ့ယန္တာဒီထဲမှာလည်းပဲယန္တာဒီဘက်ကဧကတာဝကမဟာတာဝကဒီလိုပုဂ္ဂိုလ်ကြီးရှိတဲ့ခါမှာလဝဲယံလယယံအမျိုးသမီးတွေထေဒီတွေဒီဘက်ကလည်းပဲလဝဲယံလယယံဥပဒကာလို့ခေါ်တဲ့ယောက်ျားဒီဘက်ကလည်းလဝဲယံလက်ရယံဥပဒကီလို့ခေါ်တဲ့အမျိုးသမီးဘက်ကလည်းလဝဲယံလက်ရယံလို့အဲ့ဒီလိုပုဂ္ဂိုလ်ဒီဂုံပြုပြီးတော့ဘုရားရှင်အဲ့ဒီလိုချီးကျူးခဲ့တဲ့အခါမှာဒီနေ့စိတ်တကြွယ်ဆိုတဲ့ပုဂ္ဂိုလ်ဟာဣတရေဘွယ်သူရတဲ့ပုဂ္ဂိုလ်ပဲတဲ့အဲ့ဒီစိတ်တကြွယ်ဟာနိဝါဒတရားနဲ့ပြည့်စုံလွန်အားကြီးလို့နောက်ဆုံးတော့ယဟန္တာဖြစ်သွားတယ်အရိစိဏတကျဆိုတာသူနေတာကဘယ်မှာနေလဲဆိုတော့မစ္စိကတန္ဓာလို့ခေါ်တယ်အဲ့ဒီမစ္စိကတန္ဓာလို့ခေါ်တဲ့ငါးမျက်စိပေါ့လေတနည်းအားဖြင့်ပြောရင်အဲ့ဒီမစ္စိကတန္ဓာမျိုးသူမျိုးသားဖြစ်တယ်တနည်းတော့အဲ့ဒီပဇဝကီ၅ဦးထဲမှာအပါဝင်ဖြစ်တဲ့မာနံဆိုတဲ့မထေမာနံမထေအဲ့ဒီမစ္စိကတန္ဓာမျိုးတွေကဆွမ်းခံကြွလာတာကိုကြီးညိုလွန်အားကြီးလို့မထေကိုဖူးမြင်ရလို့သူရဲ့အိမ်ကိုပင်ပြီးဆုံးကတဲ့မထေဟောကြားတဲ့သွမ်းနုမောဒနာတရားကိုနာကြရလို့တကြွယ်ဟာသောတာပန်ဖြစ်သွား။အဲ့ဒီတကြွယ်ဟာသောတာပန်လေးဖြစ်တဲ့ဖြစ်သွားသာသနာပေါ်မှာပို့ပြီးတော့တက်ဝင်ယုံကြည်လာပြီးတော့သာသနာကိုတခါတည်းထောင်းပန်တဲ့အနေနဲ့အံပါတကလို့ခေါ်တဲ့ဥယျာဉ်အံပါတကဆိုတာဂွေးပင်ကြီးစိုက်ထားတဲ့ဥယျာဉ်ကိုအဲ့ဒီမဟာနာမတိကိုရေဆက်သွန်းချပြီးတော့ကြောင်းလူတန်းနဲ့ရေဆက်သွန်းချပြီးတော့ဒီဥယျာဉ်တော်ကြီးကိုဥယျာဉ်ကြီးကိုကြောင်းဆောက်ပြီးတော့လူတန်းတဲ့အခါမှာအရှင်မဟာနန်ကရှင်အံပါတကဥယျာဉ်ကြောင်းမှာကြောင်းနိုင်ဆရာတော်အဖြစ်သတင်းသုံးနေတဲ့เนาะအံပါတကအဲ့လိုလူတန်းနဲ့အဲ့ဒီအံပါတကကြောင်းတော်မှာကြောင်းတိုင်အဖြစ်ရှင်မဟာနန်မကြွခင်တော့ကကြောင်းတိုင်းစီအရောအဖြစ်သတင်းသုံးနေတဲ့ယဟန်တော်ဥသူဓမ္မဆိုတာရှိတယ်အဲ့ဒီဥသူဓမ္မရှင်မဟာနန်ကြွလာတဲ့ခါကျတော့အဲ့ဒီလိုစေတသကြွယ်ကြီးကသူ့ရဲ့ဥယျာဉ်ကိုကျောင်းဆောက်ပြီးလှူဒန်းလိုက်ပြီးတော့ကျောင်းနိုင်ထုံဘုန်းကြီးဥသူဓမ္မကိုကျောင်းအပ်လိုက်တာပေါ့ခေတ်ကာလပြောမယ်ဆိုရင်ကျောင်းနိုင်ဘုန်းကြီးတင်မြောက်လိုက်တဲ့ခါမှာအခါတစ်ပါးမှာဒီအခတာဝကနပါလို့ခေါ်တဲ့ရှင်သာရိပုတ္တရာနဲ့ရှင်မမောက္ခလန်တို့လည်းကြွလာတယ်ရှင်မနန်ရှိတဲ့အချိန်မှာအဲဒီလိုတကြွယ်ကသူဆောက်လုပ်ထားတဲ့လူဒန်းထားတဲ့ဂွေးပင်တော်ရကြောင်းပင့်ဆောင်သွားပြီးတော့အဲဒီမှာရှင်သာရိပုတ္တရာရဲ့တရားကိုနားရတဲ့အခါမှာတကြွယ်ကဘာဖြစ်သွားလဲဆိုတော့အနာဂံမဲ့အနာဂံမိဖို့ရသွားတယ်အနာဂံဖြစ်သွားတယ်အဲ့တော့ဒီနေ့တော့အဲ့ဒီအိမ်ကိုဆွမ်းသာကြွလာဖို့ရန်အတွက်အကမသာဝကအကသာဝကကြီးနှစ်ပါးဖြစ်တဲ့ရှင်သာရိပုတ္တရာနဲ့ရှင်မမောက္ခလံကိုပထမပင့်တယ်။နောက်မှကျောင်းနိုင်မထေဥသူဓမ္မကိုပင့်ဆောင်တဲ့အခါကျတော့ဥသူဓမ္မကြီးကပုရုဇဉ်ဖြစ်တဲ့အတွက်ကြောင့်အကသာဝကကြီးနှစ်ပါးကိုအရင်ပင့်ပြီးမှသူ့ကိုပင့်ရပါမလားဆိုပြီးကျောင်းနိုင်ဘုန်းကြီးဒေါသကြီးထွက်တယ်။အဲ့ဒီကျောင်းနိုင်ဘုန်းကြီးသူ့ကိုအရင်မပင့်မဲနဲ့အာဃာန်တို့တွေအရင်ပင့်တယ်ဆိုပြီးဒေါသထွက်ပြီးတော့ဆွမ်းသာပင့်တာကိုလက်မခံမဲညှင်းဆိုတယ်အခုခေဘုန်းကြီးတွေလိုပေါ့လေကိုကျောင်းတကကျောင်းအမတွေကကိုအရင်မလျှောက်ပဲနဲ့အာဂန္ဓုရေပုံးနေရင်လျှောက်တယ်ဆိုရင်အဲ့ဒီလိုစိတ်ထဲမှာမကြေမနက်ဖြစ်တဲ့ပုံစံမျိုးပါပဲဒါပုရုဇဉ်ဆိုတော့ဖြစ်တတ်တဲ့သဘာဝတကြွယ်ကတောင်းမှန်နေတောင်းမှန်တဲ့ခါတော့ကျောင်းနိုင်ဘုန်းကြီးကလက်မခံဘူးသူကဒေါသတွေထွက်ပြီးတော့အဲ့လိုနေတယ်ဒါနဲ့ဒီကျောင်းကဥသူဓမ္မထံပြန်လာပြီးတော့ဆွန်ပွဲလိုအလိုအပ်တွေချက်ပြုတ်စီမံပြီးတော့တကားရဲ့စီစဉ်နာပေါ့လေကျောင်းနိုင်ဆရာတော်ဖြစ်တဲ့ဥသူဓမ္မကိုလည်းအိမ်ကိုပြင့်တဲ့အခါကျတော့အဲ့ဒီဥသူဓမ္မကတကြွယ်အိမ်ကိုစောစောလာပြီးတော့ဆွန့်ပြင်ဆင်ထားတာတွေကိုကြည့်ရှုပြီးသူကဘာလုံးကဲ့ရဲ့တဲ့အနေနဲ့သူကဘယ်လိုပြောလဲဆိုတော့အားလုံးတော့ပြည့်စုံသလောက်တော့ရှိပါတယ်တဲ့တခုတော့လို့သေးတယ်ဘာလို့နေတာလဲလို့တကြွယ်ကမေးအလျှောက်တဲ့အခါမှာနှမ်းပြေမို့လို့နေသေးတယ်ဆိုပြီးတော့အဲ့ဒီလိုပြောတယ်တနည်းအားဖြင့်ပြောရင်အဲ့ဒီတကြွယ်ရဲ့မျိုးရိုးဟာတကြွယ်ကြီးဝါချမ်းသာလာတယ်ဆိုတာနှမ်းပြမုံရောင်းတဲ့ရောင်းပြီးတော့မှကြီးဝါချမ်းသာလာတဲ့အတွက်ကြောင့်သူ့ရဲ့မျိုးရိုးကိုနှိမ်ပြီးတော့ပြောတဲ့သဘောမျိုးပဲအဲ့ဒီဆရာတော်ကျောင်းနိုင်ဆရာတော်ဥသူဓမ္မကဒီစိတ်ဓာတ်တကြွယ်ကိုသူကနှိမ်ချပြီးတော့အမျိုးရဲ့
ကိုယ်ကိုနှိမ့်ချပြီးပြောဆိုတဲ့ပြောဆိုတယ်အခုခေတ်မှာလည်းပဲជីវာချမ်းသာလာလို့လက်တော်ជីវာချမ်းသာတယ်ဆိုလို့ရှိရင်ဘေးကလူတွေကပြောကြတယ်အိုးသူရင်တော့ကဇီးသီးရောင်းပြီးတော့ជីវာလာတာပါဇီးသီးတယ်ပါဇီးသီးတယ်မှန်ပြန်စသည်ဖြင့်ပေါ့လေဒါမှမဟုတ်လို့ရှိရင်လည်းပဲအမလေးခုမှသိကြီးကျယ်မနေပါနဲ့အရင်တော့ကဘာတွေကြောင်းရတာဘလို့တွေလောက်ရတာစသည်ဖြင့်ငပိရောင်းရတာပါဆောင်းရောင်းရရတာပါဆိုပြီးတော့အဲ့ဒီလိုမျိုးရိုးကိုနှိမ်ပြီးတော့ပြောရတဲ့အကျင့်တွေလောကမှာလည်းရှိကြပါအဲ့ဒီလိုပဲဒီဥဒ္ဓမကြီးကစိတ်ဓာတ်ကြွယ်ရဲ့မျိုးရိုးဖြစ်တဲ့နှမ်းပြမုံရောင်းတာကိုသူကနှိမ်ချတဲ့နှိမ်ချပြီးတော့ပြောဆိုတဲ့အနေနဲ့နှမ်းပြမုံတော့ဒီမှာမပါသေးဘူး။ဂျန်တဲ့ဟာတွေတော့ပြည့်စုံဆိုတော့ပြည့်စုံတယ်ဆိုတဲ့ခါကျတော့တကြွယ်ရဲ့သဘောပေါက်တယ်။သူ့ရဲ့အမျိုးကိုနှိမ်ချပြောဆိုတာပဲဆိုတဲ့ခါကျတော့အရှင်ပြားတဲ့အရှင်ပြားစကားလူစကားလည်းမဟုတ်။ယဟန်စကားလည်းမပြီးမမီဖြစ်နေတဲ့အတွက်ကြောင့်အရှင်ပြားဟာအမေနဲ့အဖေနဲ့မျိုးတူမပေါင်းရပဲနဲ့မွေးလာတဲ့ကြက်တွန်နေသလိုပဲအဂလိကာအဂလိအောက်ဆိုတဲ့ကြက်တွန်နေတာနဲ့တူတယ်ဗျာတဲ့ရှေ့တုန်းကကြက်မှန်နဲ့ကြီးဖို့လို့ခေါ်တဲ့ကြီးနဲ့ကြီးငဲ့နဲ့ရတဲ့အခါမှာညာတော့ပေါက်လာတဲ့ကြက်လေးဟာတွန်လိုက်တဲ့အခါကျတော့အဖေဘက်ကိုလိုက်ပြီးတော့အဂလိအောက်လို့သူကတွန်နေတဲ့မိရဲ့မျိုးရိုးလိုက်တဲ့ခါကျတော့ကြက်ဖြစ်တဲ့အတွက်ကြောင့်အောက်ကလေးအာလို့တုံနေဘူးသူတို့တပီတော့ကြားဘူးတယ်ဗျာဆိုပြီးတော့အဲ့ဒီမထေကိုပြောတော့ကျောင်းနိုင်မထေစိတ်ဆိုးသွားတယ်စိတ်ဆိုးသွားပြီးတော့ဒီလောက်တော့မှဖြစ်နေတဲ့ဒီအာဂန္ဓုဘုန်းကြီးတွေကိုအထင်ကြီးနေတဲ့တကားမင်းကျောင်းမနေတော့ဘူးဆိုပြီးအဲ့ဒီကျောင်းမှာမနေတော့ပဲနဲ့ငါမနေတော့ဘူးဆိုပြီးတော့တကယ်ကျောင်းကိုပြစ်သွားပြီးတော့ဘုရားရှင်တန်သွားလျှောက်တယ်စိတ်ဓာတ်ကြွယ်ကလည်းဘုရားရှင်တန်ကြွရောက်တဲ့အခါမှာအပြည့်စုံကိုလျှောက်ထားပြတဲ့ဥသူရမရဲ့အကြောင်းကိုလျှောက်ထားပြတဲ့ခါကျတော့အဲ့ဒီချိန်မှာလျှောက်ပြတဲ့ခါကျတော့ဒီဥသူရမရဲ့နိဝါဒတရားဟိုစိတ်ဓာတ်တကြွယ်ရဲ့နိဝါဒတရားရှိပုံလေးကိုဘုရားရှင်ကကြီးကြီးတဲ့ခါမှာဘုရားရှင်ကဥသူရမကိုဘယ်လိုပြောလဲဆိုတော့သင်ဟာတရားတရားရှိတဲ့ဒါယကာကိုဖျက်ဆီးတာပဲသင်ဟာခြေနဲ့အောင်တောင်းပန်လိုက်လို့ဘုရားရှင်ကမိန့်ကြလိုက်တဲ့အခါမှာအဲ့ဒီမထေရသူမာနထောင်လွှားမိတဲ့အတွက်ကြောင့်သူ့ရဲ့အဖြစ်ကိုသူသဘောပေါက်ပြီးတော့အဲ့ဒီစိတ်ဓာတ်ကြွယ်ကိုသူတောင်းပန်တယ်စိတ်ဓာတ်ကြွယ်ကိုသူ့ရဲ့မာနတွေရှိနာတွေကိုနှိမ့်ချပြီးတော့တကယ်တမ်းတောင်းပန်တဲ့ခါကျတော့တကယ်ကဟာဒီလိုနဲ့တော့ရှင်ပြလက်ခံလို့မရသေးဘူးဘုရားရှင်ကပြန်ကြွလာပြီးတကယ်ကလက်မခံပါဘူးဗျာလို့ဒီလိုပြောတဲ့ခါကျတော့ဘုရားရှင်ကဘာပြောလဲဆိုတော့ยานဆိုတာတဲ့ဒီနေရာငါနေရာဒီနေရာငါကြောင်းဒါငါတခါစသည်ဖြင့်မာနတခုမထူရဘူးတဲ့နိဝါဒတရားရှိရှိနဲ့နေထိုင်ခြင်းသုံးရမယ်ဆိုပြီးဘုရားရှင်ကဆုံးပါတယ်အဲ့ဒီချာယံတစ်ပါးကိုလည်းပဲဥဒ္ဓမနဲ့အတူလိုက်သွားစေပြီးတော့ထပ်ပြီးတော့တောင်းပန်ဖို့ဆေလွတ်လိုက်တယ်ဆေလွတ်လိုက်တဲ့အခါကျတော့ဘုရားရှင်ဆေလွတ်လိုက်တာကဥဒ္ဓမဟာမာနမရှိတော့ဘူးနိဝါဒတရားရှိနေပြီလို့သိတော်မူတဲ့အတွက်ကြောင့်ဖြစ်တယ်အဲ့တော့ဥဒ္ဓမဘုရားရှင်ရဲ့အမိန်တော်အတိုင်းကျောင်းတကာစိတ်ဓာတ်တကြွယ်ထံကိုသွားပြီးတော့ဒုတိယအကျင့်တောင်းမှန်တယ်မှာဒုတိယအကျင့်နဲ့တောင်းမှန်ဟောစိတ်ဓာတ်တကြွယ်ကကောင်းမွန်ခြင်းနဲ့စွာခွင့်လွတ်ပြီးတော့ခွင့်လွတ်ပြီးတော့လောက်ထားအခြေခြင်းနဲ့နဲ့ခွင့်လွတ်ပါကြောင်းလျှောက်ထားတယ်သူ့ရဲ့အပြစ်ကိုသီးခံပါတယ်သူ့ရဲ့အဲ့လိုအပြစ်ကိုသီးခံပါတယ်ဆိုပြီးတော့ပြန်လည်တောင်းမှန်အဲ့တော့ကျောင်းနိုင်ဆရာတော်ဖြစ်တဲ့ပုဂ္ဂိုလ်ကကျောင်းနိုင်ဆရာတော်ဖြစ်တဲ့ဥသူဓမ္မကဘာဖြစ်လဲဆိုတော့ဒီတကြွယ်ကိုတောင်းမှခွဲလွတ်လိုက်တဲ့တွေကြောင့်တကြွယ်ကလည်းပဲသူ့မှာအပြစ်ရှိတယ်ဆိုလို့ရှိရင်ခွဲလွတ်ပါလို့သူ့မှာရှိနေတဲ့မာမနာတွေမရှိတော့တဲ့တွေကြောင့်စိတ်ကိုကြီးကြီးလင်းလင်းနဲ့ဝိပဿနာတရားတွေကိုပွားများအားထုတ်လိုက်တဲ့အခါစိတ်ဓာတ်တကြွယ်ပရိသမီလာပတ္တယဟန္တာဖြစ်သူရောက်သွားတယ်။အာစိတ်ဓာတ်တကြွယ်ရဲ့အကြောင်းစိတ်ဓာတ်တကြွယ်ဆိုတာအမတန်ဘုရားရှင်ဣတရက်များပေးပြီးတော့မှဒီစိတ်ဓာတ်တကြွယ်ထူးခြားတဲ့အကြောင်း၈မျိုးကိုဘုရားရှင်ဟောကြားထားတာလည်းရှိပါတယ်။ဒါကြောင့်မို့မိမိတို့ကိုမိမိနိဝါဒတရားများရှိဖို့ဆိုတာဟာယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်တိတ်ပြီးတော့အရေးကြီးတယ်။နိဝါဒတရားမရှိဘူးဆိုရင်ဂါရဝတရားတွေလည်းမဖြစ်နိုင်ဘူးတဲ့။ဒါကြောင့်အလုံးနိဝါဒတရားလို့ခေါ်တဲ့ကိုယ်ကိုယ်ကိုနှိမ့်ချတယ်ဆိုတာကကိုယ်ကိုယ်ရဲ့ကိုယ်မှာရှိနေတဲ့လောဘ
ကိုယ်မှာရှိနေတဲ့ဒေါသကိုယ်မှာရှိနေတဲ့မောဟမာနဒါအတ္တတွေကိုခွာချပြီးတော့မှမိမိမှာရှိနေတဲ့ယာဓုဂုဏ်င်းကြောင့်ဖြစ်စေအာနာကြောင့်ဖြစ်စေအမျိုးဂုဏ်ကြောင့်ဖြစ်စေပစ္စည်းဂုဏ်ကြောင့်ဖြစ်စေပညာဂုဏ်ကြောင့်ဖြစ်စေရှိနေတဲ့အရိဟာတွေကိုထုတ်ဖော်မပြဘဲနဲ့ငြိမ်ငြိမ်သက်သက်နဲ့ကိုယ်မှာရှိနေတဲ့ဟာကိုရှိနေမှမသိအောင်နေပြတဲ့အတွက်ကြောင့်မိမိတွေခုန်တက်တယ်တဲ့နိဝါဒတရားဆိုတာကိုကနှိမ့်ချပေမဲ့လို့ကိုယ့်ကိုယ်ကိုဂုဏ်တက်အောင်လုပ်ခြင်းတမျိုးပါပဲဆိုပြီးဘုရားရှင်ကဟောတယ်ဒါကြောင့်မင်္ဂလာမြည်ပါတယ်တဲ့နိဝါဒတရားတွေမြဲမြဲထားနိုင်ကြပါစေတဲ့နောက်တစ်ခါဒီနေ့တန်ထုတ်တီလို့ခေါ်တဲ့တန်ထုတ်တီဆိုတဲ့တင့်နေရောင်ရဲခြင်းအဲ့ဒီတန်ထုတ်တီတင့်နေရောင်ရဲခြင်းကိုဘုရားရှင်ကတော့ဟောတယ်တန်ထုတ်တီမှာတနဲ့ထုတ်တီနဲ့နှမျိုးပေါင်းထားတာတဆိုတာမိမိဥစ္စာဖြစ်တနည်းအားဖြင့်ဥစ္စာမိမိဥစ္စာဖြင့်တော့ရှိနေတဲ့ဥစ္စာပေါ့မိမိမှာရှိနေတဲ့ဥစ္စာဖြင့်တုတ်ထိကျေနပ်နှစ်သက်ခြင်းတနည်းအားဖြင့်ပြောရင်ရှိသမျှရသမျှနဲ့တင့်နေကျေနပ်ခြင်းကိုတန်ထုတ်တိလို့ခေါ်တာအဲ့တော့တန်ထုတ်တိဆိုတာကတန်ထုတ်တိမရှိတဲ့ပုဂ္ဂိုလ်တွေကတော့မရှိတာကိုရှာရတဲ့အတွက်ကြောင့်အဝတ်အစားတွေမကောင်းဘူးအစားအသောက်မကောင်းဘူးဆိုရင်ရှာရဖွေးရတဲ့အခါကျတော့အဲ့ဒီမကောင်းတာတွေတွေ့ရင်သူစိတ်မချမ်းမသာဖြစ်တယ်။ကောင်းလို့ရရာတွေကိုရအောင်ရှာပြီးတော့သုံးဖြုံးတယ်။အဲ့တော့ဖြုံးတယ်လို့ဖြစ်တယ်။တန်တုဒ္ဓိမရှိရင်စီးဝါရှာနေတဲ့ပုဂ္ဂိုလ်ပင်ဖြစ်စေကမူတန်တုဒ္ဓိမရှိရင်စီးဥပ္ပဥစ္စာစီးဝါဥစ္စာမဆူဆောင်းနိုင်ဘူး။ရတာတဲ့ပို့လိုခြင်းနေတယ်။ဒါကြောင့်တန်တုဒ္ဓိဆိုတဲ့တရားဟာလောကမှာအလွန်ရေးကြီးတယ်တဲ့။ဓမ္မသက်သက်အားထုတ်နေတဲ့ပုဂ္ဂိုလ်တွေကတော့ပို့ပြီးတော့လိုအပ်တယ်။ဘာကြောင့်လဲဆိုတော့တန်ထုတ်တည်းရဲ့ဆန့်ကျင်ဘက်ဟာလောဘကြီးမှုနဲ့အလိုကြီးမှုဖြစ်တဲ့အတွက်ကြောင့်တရားရရေးမှလည်းကြီးမားတဲ့အနောက်ဆက်အတားအဆီးများဖြစ်တယ်။ဘုရားရှင်ကတရားလိုချင်တယ်ဆိုရင်တောင်မှတရားလိုချင်တဲ့ဆန္ဒပဲအားကြီးရမယ်။လောဘအားမကြီးရဘူးတဲ့ဒီတရားတွေရလိုတဲ့အတွက်ကြောင့်တရားရရင်ဘလို့ဖြစ်မဲဘလို့သူများအထင်ကြီးမယ်ဆိုတဲ့ဒီအလိုကြီးမှုတွေတရားကိုကာရဇံရခြင်းနေတယ်မဲ့ရခြင်းနေတယ်ဆိုတဲ့ဆန္ဒရိုးရိုးမဟုတ်ဘဲနဲ့ဆံရမရလို့ရှိရင်ဘာဖြစ်နိုင်လဲဆိုတော့လောဘတွေနဲ့အာထုတ်မယ်ဆိုလို့ရှိရင်အဲ့ဒီတရားရရေးမှာကြီးမားတဲ့အနောက်ရှေ့အတားအဆီးဖြစ်တယ်တဲ့ဒါကြောင့်တရားအာထုတ်တဲ့ပုဂ္ဂိုလ်တွေအားဖြင့်အထူးအားဖြင့်တန်ထုတ်တည်ရှိဖို့သိအရေးကြီးတယ်ဘုရားရှင်ကအဲ့ဒီပုဂ္ဂိုလ်တွေကိုမဟိစ္စအလိုကြီးမှုရှုံးချတဲ့အနေနဲ့တန်ထုတ်တည်ကိုလည်းမြတ်စွာဘုရားရှင်ကဒီမှာအကြီးကျယ်တရားဟောတယ်တန်ထုတ်တည်ပရမန္တနံနဲ့အမြင့်မြတ်ဆုံးဥစ္စာကတော့ရောင်ရဲခြင်းပဲလို့ဘုရားရှင်ကဟောတယ်။ရောင်ရဲတယ်ဆိုတာကကိုယ်မှာရှိနေတဲ့ဟာကိုကြည်ကြည်နက်နက်နဲ့နှစ်သက်ပြီးတော့အဲ့ဒါကိုသုံးဆွဲတာအဲ့ဒီရှိတဲ့ဟာနဲ့ကြည်ကြည်နက်နက်နေတာသုံးဆွဲတာကိုခေါ်တယ်။နိတိဇာတိကတော့ဘယ်လိုပြောလဲဆိုရင်တန်တော်တာတုံလျံဒနမတိနိညာန်နဲ့တန်တော်တာနဲ့တူတဲ့တန်တော်တာဆိုတာဒီရောင်ရဲတာကိုပြောတာတန်တော်တာနဲ့ဓာန်တူရည်တူဖြစ်တဲ့တခြားဥစ္စာဘာမှမရှိဘူးတဲ့လောကမှာဥစ္စာရှိရင်ဘာမဆိုပြည့်စုံနိုင်သလိုပဲရောင်ရဲတတ်တူဒီဟာဘယ်အရာမျိုးမဆိုအာလုံးပြည့်စုံတဲ့ဥစ္စာရှိတဲ့ပုဂ္ဂိုလ်လို့တင်စားခံရတယ်တဲ့ဥစ္စာဖြစ်မဖြစ်နိုင်တဲ့ပြည့်စုံခြင်းဆိုတဲ့ပြေဆုံးခြင်းမျိုးကတော့တန်တော်သားလို့ခေါ်တဲ့ရောင်ရဲခြင်းရှိတဲ့ပုဂ္ဂိုလ်ဒီထံမှသာလင်ဖြစ်တဲ့အတွက်ကြောင့်တန်တော်သားလို့ခေါ်တဲ့ရောင်ရဲခြင်းကိုအမြတ်ဆုံးဥစ္စာတန်တုဋ္ဌိပရမန္တနံလို့ဘုရားရှင်ကဒီလိုဟောတယ်။အဲ့ဒီပုဂ္ဂိုလ်တရားရဲ့စိတ်ဟာရောင်ရဲခြင်းတင့်တယ်ခြင်းတွေများရှိနေတယ်။အဲ့လိုရှိနေပြီဆိုလို့ရှိရင်သူအဲ့ဒီပုဂ္ဂိုလ်ရဲ့တန်တာမှာအလုံးပြည့်စုံပြီဖြစ်တဲ့အတွက်ကြောင့်ဖနှက်ဖြင့်ဖုံးလွှမ်းထားတဲ့ခြေရှိတဲ့ပုဂ္ဂိုလ်ဖနှက်စည်းထားတဲ့ပုဂ္ဂိုလ်မြေတစ်ပြင်လုံးဘယ်သွားသွားတည်ရင်နဲ့ဖုံးထားသလိုဖြစ်တဲ့အတွက်ကြောင့်ဘယ်မဆိုသွားနိုင်သလိုပဲတဲ့ဟိတောပရိသတွေမှာတော့ဘလို့ရှိလဲဆိုတော့ခါကြတော့တန်ထုတ်တီမရှိတဲ့စီးစိန်ရှင်များအချို့ပင်မရနိုင်တဲ့တန်တီတန်ပတ္တိမျိုးဆိုတာတန်ထုတ်တီမရှိသောစီးစိန်ပင်စီးစိန်ရှင်အချို့များပင်မရနိုင်တဲ့တန်ပတ္တိမျိုးဟာတန်တုဋ္ဌိလို့ခေါ်တဲ့ရောင်ရဲခြင်းစီးစိန်ရောင်ရဲခြင်းရှိတဲ့ပုဂ္ဂိုလ်တွေလူစင်းရဲများပင်ရရှိနိုင်တယ်လို့ဘုရားရှင်ကဟောတယ်။တနည်းအားဖြင့်ပြောရင်တန်တုဋ္ဌိဆိုတဲ့သဘောတရားနဲ့ပြင်းရည်ခြင်းသဘောဆိုတာမတူပါဘူး။တန်တုဋ္ဌိဆိုတာကိုယ်မှာရှိတာနဲ့ရင်းရောင်ရဲတင်းတယ်နာခြေနဲ့တာကို
ဒါတန်ထုတ်ဒီလိုခေါ်တယ်မတရားသောနှီးဖြင့်ဇီဝရှာဖွေမှုတွေမလုပ်ဖို့အဲပစ္စည်းဥစ္စာတွေကိုအဲရှာဖွေတာတွေမလုပ်ဖို့တရားသဖြင့်ပစ္စည်းဥစ္စာကိုရှာဖွေခြင်းဖြင့်ရှာဖွေဖို့ဆိုတာဒါကတန်ထုတ်ဒီပဲတနည်းအားဖြင့်ပြောရင်အခုခေတ်ဒီပြောကြတယ်ဇီဝရှာတဲ့အခါမှာပို့ပြီးတော့မရှာရဘူးလားတန်ထုတ်ဒီမရှိဘူးတန်ထုတ်ဒီဟာရှိသမျှနဲ့ရောင်ရဲပါလို့ပြောတယ်ဆိုတာဟာစည်းဝါးမရှာပါနဲ့လို့ဒီလိုပြောတာမဟုတ်ဘူး။ဘာလို့လဲဆိုတော့တန်ထုတ်ဒီမင်္ဂလာတွေကိုများသောအားဖြင့်အခုခေတ်လူတွေက complaint လို့ခေါ်တဲ့ဒီ complaint တက်ကြတာများတယ်။ ਔ ရောင်ရဲတယ်ဆိုတာရှိသမျှနဲ့တင်းနေနေရမယ်လို့ထင်နေတယ်။အဲ့ဒီလိုမဟုတ်ပါဘူး။ဘုန်းကြီးများလိုပဲရသမျှနဲ့တင်းနေနေလို့ရှိရင်တိုင်းပြည်ဒုက္ခရောက်သွားမယ်။အဲ့ဒီလူမျိုးဓမ္မမို့ရင်အဲ့ဒီမိသားစုဒုက္ခရောက်သွားမှာအောက်ကျသွားမှာဘောလို့ဒီလိုပြောကြတယ်။အဲ့တော့မင်္ဂလာတရားကတန်ထုတ်တီဆိုတာဟာအထက်တန်းရောက်အောင်လုပ်ပေးတဲ့ဃာရဝမင်္ဂလာနဲ့ဏိဝါဒမင်္ဂလာရှိတဲ့လူတယောက်ကိုနေရာကောင်းအောင်ရောက်အောင်လို့ဝိုင်းမြောက်တင်ပေးလိုက်တဲ့အခါမှာပြင့်တင်ပေးတဲ့တာဝန်တွေကိုကြေကြေနက်နက်နဲ့ထောင်းဆောင်တာကိုလည်းတန်ထုတ်တီလို့ခေါ်တယ်။ဥပမာဆိုရပါစို့ဒီလူတယောက်ကိုဒီလူဟာဃာရဝတရားလည်းရှိတယ်ဏိဝါဒတရားလည်းရှိတဲ့အတွက်ကြောင့်ဒီလူဟာလူကြီးလူကောင်းဖြစ်နိုင်ပါတယ်လို့ကျေနပ်လို့တိုင်းပြည်ကတင်မြောက်ပေးလိုက်တယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာသူကြားတဲ့နေရာမှာကျေကျေနပ်နပ်နဲ့တန်ထုတ်တီလို့ခေါ်တဲ့တာဝန်တွေကိုထမ်းဆောင်ရမယ်။အာဒီတနေရာမရခြင်းဘူးဝန်ကြီးချုပ်နေရာမှာရခြင်းနဲ့သမရနေရာမှာရခြင်းနဲ့ဟိုနေရာဒီနေရာရခြင်းနဲ့ဆိုတော့တနေရာတနေရာရခြင်းတဲ့နေရာတွေကအမျိုးမျိုးပြောင်းရွှေ့နေတဲ့ဆိုရင်တဏှာကိုဟိုဒီတဏှာရလို့တထောင်ရတယ်နောက်တဏှာရလို့တထောင်ရအောင်လုပ်ချင်တယ်ဆိုရင်စီဝါရေးသမားတွေလည်းပဲနောက်ဆုံးတော့ဒုက္ခရောက်သွားတာပဲယာတုယာခံလည်းပဲအတူတူပဲဝင်ကြီးဖြစ်ဖို့အတွက်ခုံကျော်ပြီးတော့အဲဒုက္ခလုံနေတယ်ဆိုလို့ရှိရင်ဒုက္ခရောက်နိုင်တာပဲဒါကြောင့်မို့လောဘကြီးမှုကြောင့်စီဝါရေးသမားပဲဖြစ်ဖြစ်နိုင်ငံရေးသမားပဲဖြစ်ဖြစ်ပျက်စီးဖို့ရန်အတွက်အခွင့်အရေးတွေအများကြီးရှိတယ်ဒါကြောင့်တန်ထုတ်ဒီဆိုတာတစ်ဆင့်နဲ့တစ်ဆင့်မြင့်အောင်ကြိုးစားမယ်ကြိုးစားပြီးတော့ကျင့်ရမယ်တရားကျင့်ကြံကြိုးကိုရိုးရိုးကျင့်မြင့်မြင့်ကျမ်းပေါ့ရိုးရိုးလေးပဲကျင့်ရမယ်မြင့်မြင့်ကျမ်းအဲ့တော့တန်ထုတ်ဒီဆိုတဲ့သဘောကလောဘမကြည့်ခဲ့ရဘူးလို့ဆိုတာပဲအထက်တန်းရအောင်တော့လုံးဝပဲသို့တော့လောဘမကြည့်ရဘူးလောဘကြည့်ရင်ပျက်စီးမှာပဲလောဘမကြည့်ပါနဲ့ရိုးရိုးကျင့်မြင့်မြင့်ကျမ်းဆိုတဲ့မြန်မာစကားပေါ်ဟာတန်ထုတ်ဒီကိုပြောတာဒါပြင်ရိုးရိုးကျင့်မြင့်မြင့်ကျမ်းတဲ့ပုဂ္ဂိုလ်တွေကြတော့ကြည့်ပေါ့ရိုးရိုးလို့နေတဲ့အခါကျတော့ तू ကစိတ်ထားကလည်းမြင့်မြတ်တဲ့အခါကျတော့လူတွေကသူ့ကိုဘာလို့ပြကြတယ်လူကြီးလူကားဖြစ်ကြီးမတတ်မှတ်ကြတယ်တင်မြောက်ကြဩဂရာတို့ဘာလို့လဲဒီလိုပဲအခုလက်ရှိမှာပြန်ကြည့်မယ်ဆိုလို့ရှိရင်စီဝါရေးသမားပဲကြီးကြီးနိုင်ငံရေးသမားပဲကြီးကြီးယာတုဖြုတ်ခံနေရတဲ့ပုဂ္ဂိုလ်တွေကိုကြည့်ရင်ပိုသိတာလေစီဝါရေးသမားတွေလည်းပဲမတရားလုပ်ပြီးတော့စီဝါရေးတို့တက်နေတယ်ဆိုလို့ရှိရင်နောက်တစ်ချိန်မှာလူတွေကမကြည်ညိုတော့ပဲနဲ့အပြစ်တွေပြောကြပြီးတော့နောက်ဆုံးမတရားသိမ်းယူမှုတွေအစိုးရရဲ့ပြည်သူပိုင်သိမ်းမှုတွေဒီလိုဖြစ်သွားကြတယ်။ဒါကြောင့်မလို့ကိုယ်မှာရှိသမျှပစ္စည်းတွေကိုခွဲဝေလှူဒန်းပေးရမယ်။မခွဲဝေပေးဘူးဆိုလို့ရှိရင်လည်းပဲဆင်းရဲသားတွေကနောက်ဆုံးဒေါ်လာရေးတွေဖြစ်လာမယ်။အဲဒီလိုပေါ့ဒါကြောင့်မို့လူတယောက်မှာဒီတန်ထုတ်တီတရားရှိဖို့ဆိုတာဟာအိတ်အရေးကြီးတယ်တန်ထုတ်တီတရားဖြစ်ချင်တယ်ဆိုလို့ရှိရင်မိမိမှာရှိနေတဲ့စီးစိမ်ဥစ္စာဓမ္မမို့ရင်မိမိမှာရှိနေတဲ့ယာဓုစီးစိမ်လေးတွေကိုရိုးရိုးလေးနဲ့အများကြီးညိုအောင်ကိုယ်မှာရှိတာလေးနဲ့ကြည်ကြည်နက်နက်နဲ့နေထိုင်နိုင်ဖို့ရန်အတွက်ဟာကိုယ့်ရဲ့အသိဉာဏ်လေးတွေတိုးတက်အောင်လုပ်မယ်ဆိုရင်လည်းပဲလုပ်နိုင်တယ်။သို့သောနိုင်ငံရေးသမားတွေကလည်းတတိဖြစ်ချင်တယ်။ကျောင်းဆရာကျောင်းဆရာမတွေကလည်းတတိဖြစ်ချင်တယ်ဘုန်းကြီးတွေကလည်းတတိဖြစ်ကျင်နေဆိုတော့တရားသဖြင့်စီးဝါရှာပါလို့ဘုရားရှင်ကဟောထားတာကိုကမတရားသဖြင့်စီးဝါရှာပြီဆိုလို့ရှိရင်အဲ့ဒီရှာတဲ့ပုဂ္ဂိုလ်တွေကမဟုတ်တာလုပ်နေတဲ့အတွက်ကြောင့်တန်ထုတ်တီမင်္ဂလာကိုဖျက်ထားနေတူတယ်တဲ့အဲ့တော့တိုင်းပြည်လည်းပြတ်သွားနိုင်တယ်လူမျိုးလည်းပြတ်သွားနိုင်တယ်တန်ထုတ်တီမင်္ဂလာဆိုတာကနိုင်ငံရေးပဲလုံလို့စီးဝါရေးပဲလုံလို့လူမှုရေးပဲလုံလို့တစ်ဆင့်နဲ့တစ်ဆင့်တက်အောင်ကြိုးစားရမှာနိုင်ငံရေးသမားတွေပဲလောဘကြီးရင်ကာရဲဘာဖြစ်ခြင်းနဲ့ညာဖြစ်ခြင်းနဲ့ဆိုရင်အဲ့ဒီပုံကိုယ်တွေမတော်မတရားတာတွေလုံးမတော်မတရားတွေပြောဟောပြီးလို့ရှိရင်အဲ့ဒီလုံးရဲ့နိုင်ငံရေးသမားတွေလည်းနောက်ဆုံးဘူးမှမရွေးတော့ဘူးအဲ့ဒီလိုပဲကျောင်းဆရာကျောင်းသမားတွေကလည်းနိုင်ငံရေးသမားတွေလိုပဲလောဘတွေမကြည့်ရဘူးကိုလောအမကတိုင်းပြည်မှာတာဝန်ကိုအနစ်နာခံပြီးတော့
တိုင်းပြည်မှာမွေးတဲ့သားတွေသမီးတွေကလေးတွေကိုအတတ်ပညာလိမ္မာရင်ကျေးအောင်သင်ပေးရမယ်တာဝန်ပဲစီးပွားရေးလုပ်เสียမှာလို့ဆရာဆရာမဆိုတဲ့အလုပ်မျိုးဟာချမ်းသာနိုင်တဲ့အလုပ်မဟုတ်ဘူးရိုးရိုးချင်းမြင့်မြင့်ကြရမယ်လို့ဘုန်းကြီးတွေလည်းပဲဒီလိုပဲချမ်းသာခြင်းနဲ့ဆိုရင်တန်တော့ဒီမင်္ဂလာတွေပြတ်သွားတာပဲအဲ့တော့နိုင်ငံရေးသမားကလည်းနိုင်ငံရေးသမားအလုပ်ကလည်းတိုင်းပြည်ကိုချမ်းသာအောင်ပဲသူကလုပ်ပေးရမှာသူကိုယ်တိုင်ချမ်းသာအောင်လုပ်မယ်ဆိုလို့ရှိရင်တော့အဲ့ဒါအဲ့ဒီတိုင်းပြည်ပျက်စီးသွားတာပဲဒါကြောင့်မလို့နိုင်ငံရေးသမားတွေရောဆရာဆရာမတွေရောဘုန်းကြီးတွေရောစသည်ဖြင့်ကိုယ်မှာတန်တုတ်တီမင်္ဂလာမပြည့်အောင်ဟာသူတစ်ပါးချမ်းသာအောင်လုပ်ပေးရမယ်တာဝန်ပဲရှိတယ်ကိုချမ်းသာအောင်မလုပ်ရဘူးအဲတတိဖြစ်ခြင်းနဲ့ဆိုလို့ရှိရင်တော့ကိုနဂိုတဲကနိုင်ငံရေးသမားမလုပ်နဲ့ပညာရှင်မလုပ်နဲ့ဘုန်းကြီးမလုပ်နဲ့ကျောင်းဆရာမလုပ်နဲ့နိုင်ငံရေးသမားမလုပ်နဲ့ဘာလို့မှလဲဆိုရင်စီးပွားရေးရှာတဲ့စီးပွားပညာစီးပွားရှိအဥ္စာရှင်ပေါ့စီးပွားရှင်ရေလုံးနေတဲ့စီးပွားရှင်လောက်အောင်တိုင်းပြည်မှာမွေးတဲ့လောက်ပုံကူဒီအကုန်လုံးကလေးလူကြီးအားစဒီပညာတွေတက်အောင်သင်ပေးရမှာဆရာဆရာမတွေရဲ့တာဝန်ဖြစ်တဲ့အတွက်ကြောင့်ဆရာဆရာမတွေဟာနိုင်ငံရေးလုပ်ပြီးဆိုလို့ရှိရင်အဲ့ဒီပုံကူတွေပြက်စီးသွားပြီးတန်တုတ်ဒီမင်္ဂလာကိုမှရောင်ရဲမှုမရှိတော့ဘူးအဲ့ဒီလိုပဲကျိုးလည်းပဲဘုန်းကြီးလုပ်ပြီးပတ်စံချမ်းသာခြင်းတဲ့အခါကျတော့ဘုန်းကြီးတွေရှိသမျှတွေအကုန်လုံးစွန့်ပြီးပြီးတော့နေထိုင်ရမှာကိုမလုပ်ဘဲနဲ့တခါတည်းဒီအကုန်လုံးဟိုအားလိုလိုဒီအားလိုလိုရသည်မလိုနေတယ်ဆိုရင်အဲ့ဒါတန်လို့ဒီမင်္ဂလာပြက်ပြီအဲ့ဒီဘုန်းကြီးလည်းပဲနောက်ဆုံးပြက်စီးတာပဲအဲ့ဒီလိုပဲတိုင်းသူပြည်သားတွေအတွက်ကိုပဲအလုံးလုံးအမှနိုင်ငံရေးသမားပဲဖြစ်ဖြစ်ဆရာဆရာမပဲဖြစ်ဖြစ်စီဝါရေးသမားစီဝါတိုးတက်အောင်လုပ်ရမယ်တဲ့ဒီလိုပြောချင်တာကနိုင်ငံရေးသမားတွေကတိုင်းပြည်သူတွေပြည်သူတွေအားလုံးကိုကြီးပွားချမ်းသာအောင်လုပ်ပေးရမှာဆရာဆရာမတွေကသူတို့တတ်တဲ့ပညာတွေကိုတခါတည်းတိုင်းသူပြည်သားတွေတတ်အောင်သင်ပေးရမှာအဲ့ဒီလိုနိုင်ငံရေးသမားနဲ့ပညာရေးသမားတွေကတိုင်းသူပြည်သားတွေကိုပစ္စည်းဥစ္စာတွေကိုတိုးတက်လာအောင်တခါတည်းအသက်နဲ့လဲပြီးလုပ်ပေးမယ်ဆိုပြီးတော့ပြောပေးမယ်လို့နောက်ဆုံးတော့ငါကတော့စားရင်ပြီးရောသူတို့ကဆင်းရဲရင်ဆင်းရဲပါစေဆိုတဲ့နိုင်ငံရေးသမားနိုင်ငံရေးသမားတွေကချမ်းသာလာပြီဆိုရင်အဲ့ဒါတန်လို့ဒီပြက်ပြီးတာမှတ်ပြီးတော့အဲ့ဒီပုံကိုယ်ကြီးနိုင်ငံရေးလုပ်တယ်ဆိုတာဒါသူတို့ကိုကြိုးအတွက်ပဲလုပ်တယ်လို့ဒီလိုပဲမြင်ရမှာတတိဆိုတာကစီးပွားရှာရမယ်လုပ်ငန်းပတ်စံကိုချမ်းသာတဲ့ချမ်းသာအောင်လုပ်ရမှာဒါဖြင့်ဒီတန်ထုတ်ဒီဆိုတာစီးပွားမရှာရဘူးလားလို့မြင်စီးပွားရှာရမှာပဲစီးပွားကဘလို့ရှာရမှာလဲဆိုတော့မှန်မှန်ကန်ကန်နဲ့ရှာရမှာမတော်မတရားမကြီးပွားခြင်းဟာဘူးဒါကြောင့်တန်ထုတ်ဒီဆိုတဲ့သဘောတရားဟာစီးပွားမရှာခိုင်းတာမဟုတ်ဘူးတချို့ကပြောကြတယ်ဆင်းရဲတဲ့ပုဂ္ဂိုလ်တွေကလည်းတန်တုတ်ဒီကိုလွဲသုံးစားလုပ်ပြီးတော့အိုးရှိတာလေးနဲ့ပဲနေလိုက်မယ်ဆိုရင်မကြိုးစားတော့ဆင်းရဲတဲ့ဘဝကဘရောမှနလမထူနိုင်တော့ဘူးဆင်းရဲတဲ့ဘဝနလမထူနိုင်တဲ့ခါတည်းတော့သူများပေးတာကန်းနာတွေပဲစားတော့နေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တစ်သက်လုံးမချမ်းသာတော့ဘူးဆင်းရဲတဲ့ဘဝကဘရောမှမလွတ်မြောက်နိုင်တော့ဘူးတန်တုတ်ဒီဟာကုသိုလ်ဖြစ်တယ်ပြင်းနာကတော့အကုသိုလ်ဖြစ်တယ်ပြင်းနာနဲ့တန်တုတ်ဒီဟာတော်တော်မတူဘူးတော်တော်ကြီးကိုကွဲပြားတယ်ပြင်းတယ်အိုအလေးစားမှာဒီအလေးလုံးအမှာကောင်းကောင်းမွန်မွန်နေရထိုင်ရမှာကိုမလုပ်ချင်မဲနဲ့အပြင်းဖက်ပြီးတော့နေမယ်ဆိုရင်ပညာသင်ရမယ့်ချိန်မှာပညာမသင်ဘူးစီးပွားရှာရမယ့်ချိန်မှာစီးပွားမရှာဘူးဆိုရင်အဲ့ဒါတန်ထုတ်တည်မဟုတ်ဘူးအဲ့ဒါပြင်းရည်ချင်းတစ်မျိုးပဲဆုပ်ယုပ်အောင်ကိုလှုပ်ထားပဲလို့ဘုရားရှင်ကဟောတယ်တန်ထုတ်တည်ကြတော့အဲ့လိုမဟုတ်ဘူးမှန်မှန်ကန်ကန်နဲ့ကိုယ်မှာသိနေတဲ့အသိပညာကိုယ်မှာတတ်တဲ့အတတ်ပညာဒါမှမဟုတ်ရင်ကိုယ်စွမ်းအားနဲ့လုံနိုင်တာလေးတွေကိုကဲရှိတာလေးကိုရိုးရိုးချင်းမြင့်မြင့်ကြံဆိုတဲ့အတိုင်းအဲ့ဒါလေးကိုရှိတာလေးကိုအသုံးချပြီးတော့ရှိတာလေးနဲ့ရောင်ရဲပြီးတော့တိုးတက်အောင်လုပ်ခြင်းကိုတန်ထုတ်ဒီလို့ဘုရားရှင်ကဟောတာဒါကြောင့်ဒီနိုင်ငံရေးသမားတွေများနိုင်ငံရေးမလုပ်ခင်ကတော့သိမ့်မချမ်းသာဘူးနိုင်ငံရေးလည်းလုပ်လိုက်တော့တိုင်းနဲ့ကားနဲ့ဖြစ်လာတယ်ဆိုရင်အဲ့ဒီပုံကိုယ်တွေကိုလူတွေကမျက်စောင်းထိုးလာတယ်အေးဒီကောင်လေးရင်တော့ကဘာမှမချမ်းသာဘူးအခုနိုင်ငံရေးသမားဖြစ်လာတော့မှတခါလေဝန်ကြီးချုပ်ဖြစ်လာတော့မှဘလို့ဖြစ်လာတော့မှချမ်းသာတယ်ဆိုရင်အဲ့ဒါသူတို့ကိုနောက်ဆုံးလူတွေကမြင်လာပြီးမြင်လာတဲ့ခါကျတော့အခုလိုချင်းစူပို့ဆိုးတာပေါ့ Facebook တွေကတခါလေဘလူပြန်နေအောင်ကဘာလုံးမှရှိနေတဲ့ခါကျတော့ဒီပုဂ္ဂိုလ်ရဲ့မဟုတ်မတရားလုပ်တာတွေကိုချက်ချင်းလက်ငင်းမတော်မတရားကြီးဝါတာတွေကိုလူတွေမြင်တဲ့ခါကျတော့အဲ့ဒီလိုတိုင်းပြည်ကိုတိုင်းနေဆိုရင်အစိုးရလုပ်တဲ့ပုဂ္ဂိုလ်တွေကဖန်စီထောင်ချတာတွေပစ္စည်းသိမ်းတာတွေဖြစ်နိုင်တယ်တဲ့ဒါကြောင့်မလို့ကြီးဝါချမ်းသာတယ်ဆိုရင်ဒါစီဝါရေးလောက်ရမယ်တ
တန်တုတ်တီဆိုတဲ့သဘောဟာဒီကိုယ်မှာရှိနေတဲ့အသိပညာအတတ်ပညာလေးတွေကိုအဲ့ဒီလိုပဲတန်တုတ်တီလေးတွေနဲ့နေပြီးတော့မှပညာရေးကျမ်းမာရေးလူမှုရေးစတဲ့အလုပ်တွေကိုလုပ်နေတဲ့ပုံကိုယ်တွေကြတော့တခါတည်းရိုးရိုးလေးနေပြီးတော့ရိုးရိုးလေးလုပ်တယ်ဆိုလို့ရှိရင်စိတ်ဓာတ်တွေမြင့်မြတ်တဲ့အတွက်ကြောင့်လူတွေကတခါတည်းအဲ့ဒီမှာသွားပြီးတော့သူ့ကိုလူကြီးလူကောင်းအနေနဲ့ပေးတယ်ထိုးဆိုကြပါစို့ရက်ထဲမှာလူပုဂ္ဂိုလ်တရားကသဘောထားလဲကောင်းတဲ့အလုပ်လဲကျိုးစားတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုနောက်တစ်ချိန်ရွေးကောက်ပွဲမှာပဲဖြစ်ဖြစ်တိုင်းပြည်ခေါင်းဆောင်ပဲဖြစ်ဖြစ်ရက်ွက်ခေါင်းဆောင်ပဲဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်တွေကတင်မြှောက်ကြတယ်တင်မြှောက်ကြတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ဟာတန်တုတ်တိရှိလို့လူကြီးလူကောင်းဖြစ်လာတယ်ဒါကြောင့်ပညာရေးကျမ်းမာရေးကုသိုလ်ရေးရရသမျှရှိရှိသမျှကျင့်တတ်ဖို့နဲ့မသင့်တော်ဘူးရှေ့ကိုတိုးပွေးပြီးတော့ရှင်းကိုတိုးတက်ပြီးတော့ရှာဖွေရမယ်စီးပူးရမယ်ကြင်ကြံရမယ်လို့ဒီဘုရားရှင်ကဟောတာတယ်တချို့ကတော့ရှိသမျှလေးနဲ့ရသမျှလေးနဲ့ဒီအနေနဲ့ဆိုးပြီးတော့တိုးပါမလာအောင်စိတ်မကူးပဲနဲ့မလုံးဆောင်ပဲနဲ့နေတယ်ဆိုရင်တော့ဒါတန်တို့ဒီကိုအလွဲတလွဲစပင်ကောက်ဆိုတဲ့အတိုင်းအလွဲမှာကောက်ဦးခြင်းပဲတဲ့အဓိပ္ပာယ်ကိုတန်တို့ဒီဆိုတဲ့သဘောတရားဟာជីវာတိုးတရားကိုတားမြစ်တဲ့အမင်္ဂလာမဟုတ်ဘူးအမှန်အပြည့်တော့ဒီမင်္ဂလာကိုယ်တိုင်ကကြီးဝါနိုင်တဲ့တိုးတဲ့နိုင်တဲ့တရားဖြစ်တဲ့အတွက်ကြောင့်ဘုရားရှင်ကတန်တုတ်တိပရမန္တနံရောင်ရဲတယ်ဆိုတာကမိမိတို့ရှိနေတဲ့ရောင်နေတဲ့ဘဝလေးမှာမိမိတို့ရဲ့တက်ကြွတဲ့လုပ်ငန်းလေးတွေကိုလုပ်ပြီးတော့ရိုးရိုးလေးနေတယ်ရှိနေတာလေးကိုအာဓမင်းရှိရင်ဟင်းစားခြင်းနဲ့ဟာဟင်းရှိရင်ဝတ်တိုင်းရှိရင်ကြက်တိုင်းစားခြင်းနဲ့ကြက်တိုင်းစီရင်မဲတိုင်းစားခြင်းနဲ့စသည်ဖြင့်အဲ့ဒီလိုလည်းမဟုတ်ဘဲနဲ့ကိုရှိနေတာလေးနဲ့တင့်တော်တာလေးနဲ့ကျန်လဲကျမ်းပါမယ်မိမိတို့ပစ္စည်းဥစ္စာလဲပဲမကုံဆုံးအောင်အဲ့ဒီလိုရောင်ရဲမှုတင့်တယ်မှုမရှိဘဲနဲ့မတော်လောကတွေရှိလာပြီးရှားဖွေပြီးစူးစောင်းပြီးအဲ့ဓာတွေကိုလုပ်ပြီးဆိုလို့ရှိရင်နောက်ဆုံးတော့ဘုရားရှင်ကစိတ်မချမ်းမသာပဲနဲ့နောက်ဆုံးကိုယ့်ရဲ့ပိုင်ဆိုင်တဲ့ပစ္စည်းတွေကဆုံးရှုံးသွားမှာပဲလို့အဲ့ဒီလိုဘုရားရှင်ကတန်တုတ်ဒီကိုဟောပါတယ်ဒါပြင်သမထဝိပဿနာတရားအထုတ်တဲ့ရန်တော်ဒီနဲ့ယောဂီဒီယောဂီပုဂ္ဂိုလ်တွေကြတော့တရားထုတ်တဲ့ခါမှာရောင်ရဲတရားမလို့ဘူးမတရားဖို့တရားရအောင်ရှေ့ကိုတိုးတက်ပြီးတော့လုံးလဝရိယနဲ့ကြိုးစားပြီးအားထုတ်ရမယ်လို့ဘုရားရှင်ကဟောတယ်။ရသမြနဲ့မရောင်ရဲနိုင်တဲ့ပုဂ္ဂိုလ်တွေရှိတယ်။ရှေ့တုန်းကရသမြနဲ့မရောင်ရဲပဲနဲ့အမတန်လောဘကြီးတဲ့အတွက်ကြောင့်နောက်ဆုံးဆင်းရဲမွဲတေတဲ့ဘဝကိုပြန်ရောက်သွားတဲ့ဟင်းသာမင်းဆက်ကိုဘုရားရှင်ဟောထားတယ်ဟုတ်တယ်ကျေနော်ဗာရဏသီပြီဗြဟ္မရမင်းကြီးမင်းပြူနေတဲ့အချိန်ခါမှာဘုရားအလောင်းတော်ဟာပုံနှမ်းမျိုးမှာပုံနှမ်းတယောက်ဖြစ်ခဲ့တယ်။အရွယ်ရောက်တဲ့အခါကျတော့အမျိုးတူပုံနှမ်းပုံနှမ်းမနဲ့အိမ်အောင်ပြုပြီးတော့သမီ300မွေးတယ်နန္ဒာတဲ့နန္ဒာဝတီတဲ့သုံးတရီနန္ဒာလို့သမီ300ရတယ်။ရတဲ့အခါကျတော့မကြခင်မှာပဲဒီသမီးတွေအိမ်အောင်မကြခင်မှာဘာခင်ပုံနှမ်းကြီးကွဲလွန်သွားပြီးတော့ရွှေရင်သာမျိုးမှာဟင်းသာသွားဖြစ်တယ်။ဟင်းသာသွားဖြစ်တဲ့အခါကျတော့အဲ့ဒီရွှေရင်သာမင်းကမိမိနေခဲ့ဘူးတဲ့ဘဝတွေကိုပြန်လဲအောင်မိတဲ့ခါကျတော့သူကလေးတွေသမီးတွေနဲ့ဒီအမျိုးသမီးဆင်းရဲနေတာကိုမြင်တဲ့ခါကျတော့သူကသူတော်အိမ်မှာသွားပြီးတော့လုံးလုံးကန်စားတော့နေရတာကိုစိတ်ထဲမှာအမတန်မှမကောင်းဖြစ်ပြီးတော့ရွှေရင်သာမင်းကသူကအိမ်ရဲ့ခေါင်းဘိုးပေါ်ရောက်လာပြီးတော့တခါတည်းအိမ်ရဲ့ခေါင်းဘိုးပေါ်မှာသူ့ရဲ့ဘဝဟောင်းကတော်ခဲ့ဘူးတဲ့မိသားစုကိုအဲ့ဒီရွှေအတောင်လေးတွေပေါ့အတောင်တောင်တစ်နှစ်တောင်တောင်နဲ့တခါတည်းအိမ်ရဲ့အိမ်ခောင်းရဲ့ဆုံးနှမနားနေပြီးတော့ရွှေတောင်နေနဲ့တခါတည်းသူကပေးခဲ့တဲ့ဝင်းလက်နေတဲ့ဒီရွှေတောင်နေကိုမြင်တဲ့ခါကျတော့ရွှင်းသားဘယ်ကလာတာလဲဘာကြောင့်ရှိရအင်ကောင်မှုတက်တာလို့မေးတဲ့ခါကျတော့မဟုတ်ဘူးမင်းတို့မိသားစုချမ်းသာဖို့ရန်အတွက်ငါရွှေငါရဲ့ခန္ဓာကိုယ်မှာရှိတဲ့ရွှေတောင်နေကိုငါလာပေးတာမင်းတို့တယောက်ကိုတစ်ခုစီပဲယူပြီးတော့အဲ့ဒါတွေရောင်းစားပြီးတော့မင်းတို့ကျွေးတွေဘာတွေဆက်ဆိုတဲ့ခါကျတော့အဲ့အတောင်လေးတွေနှုတ်နှုတ်ပြီးတော့တစ်ခုစီယူကြတယ်ယူကြတဲ့ခါကျတော့အဲ့ဒီမိသားစုထဲမှာတနေ့အဲ့ဒီရွှေတောင်လေးတွေဟင်းနာမင်းရဲ့ရွှေတောင်လေးတွေကိုနှုတ်ပြီးတော့ရောင်းစားတဲ့ခါကျတော့ကြီးပွားချမ်းသာလာတာပေါ့လေဒါနဲ့ဒီတစ်ချက်တနေ့ကျတော့အဲ့ဒီရှင်းနာမင်းရဲ့မယောင်းဖြစ်တဲ့ပုံနှိမ်မကြီးကအဲ့ဒီရွှေတောင်တွေကိုရောင်းစားလို့ကြီးပွားချမ်းသာလာတဲ့ခါကျတော့ဒါနဲ့လည်းသူကမချေနှက်တော့ဘူးကြီးပွားချမ်းသာလင်တော့လောဘဆိုတက်လာတက်လာတော့သူသမီးတွေကိုပြောတယ်ဟေးတိရိစ္ဆာန်ဆိုတာဒီနေ့လာခြင်းမလာမတိရစ္ဆာန်ကြီးရဲ့စိတ်ကဘရောမှဖြောင်းဖြောင်းမမမဖြစ်နိုင်ဘူးလူတွေပင်လူတွေတောင်မှစိတ်ကိုပြောင်းလဲပြောင်းလဲပြီးတော့ဖောက်လွဲဖောက်ပြန်ဖြစ်နေသေးတာနောင်ခုလိုလာမပြီးတို့ပူဆိုးသွားမယ်ကဲတို့ရှိသမျှအကုန်နှုတ်ကြဆုံးဆိုပြီးတော့တခါတည်း
သမီးတွေကိုစီယုံနဲ့စီယုံတဲ့အခါကျတော့သမီးတွေကပြောတယ်ဟာမလုပ်ပါနဲ့အမေဒါအရင်ဘဝတော့မတော်ခဲ့တဲ့အဖေဖြစ်တဲ့အတွက်ကြောင့်ရှင်ဟင်းသာမင်းနာကျင်မှာကြောက်တယ်ဒါကြောင့်မို့မလုပ်ပါနဲ့လို့တားပြစ်ပေးမယ်လို့တခါတည်းမရဘူးအမေကတော့ရလေလို့လေအိုတစီဆိုတဲ့အတိုင်းအမေလို့တဲ့ပုဂ္ဂိုလ်ကဘာဖြစ်လဲဆိုတော့တခါတည်းသမီးတွေစကားနားမထောင်ပဲနဲ့လောဘစောတက်ပြီးတော့တနေ့တိုင်းရွှေဟင်းသာလာတဲ့ခါမှာဟင်းသာကိုဖန်လက်နဲ့ဖန်ဆုပ်ပြီးတော့တောင်းအမွေးတွေအကုန်နှုတ်တာနှုတ်တဲ့ခါကျတော့သူ့လက်မှာပါလာတဲ့အတောင်တွေကနောက်ဆုံးရွှေမဟုတ်တော့ပဲနဲ့ဂျိုင်းတောင်တွေဖြစ်ကုန်တယ်ဂျိုင်းတောင်တွေဖြစ်ကုန်တဲ့ခါကျတော့အဲ့ဒီအမွေးတောင်တွေမရှိတော့တဲ့ခါကျတော့ဟင်းသာကြီးကမပြတ်နိုင်တော့ဘူးသူ့မှာအသက်အန္တရာယ်နဲ့ကြုံရမှာပေါ့လေမပြတ်နိုင်တဲ့ခါကျတော့အဲ့ဒီဟင်းသာကြီးကိုသူတို့အိုးကြီးတစ်ခုထဲမှာထည့်ပြီးတော့မွေးထားတယ်လောဘစောတိုက်ပြီးတော့အမေအောင်ပုံနေမှာကအကုန်နှုတ်ယူတဲ့အတွက်ကြောင့်ဟင်းသာအတောင်မရှိတော့မပြတ်နိုင်တော့ဒီအမွေးတွေအမွေးတွေထွက်လာပြန်တော့လည်းပဲတခါတည်းရွှေမွေးတွေမထွက်ပဲနဲ့ရွှေတောင်တွေမထွက်လာပဲနဲ့ဟင်းသာတို့ရဲ့ဒီသဘောရွှေဟင်းသာတို့ရဲ့သဘောကရွှေတောင်တွေအမွေးတွေထွက်ရမှာကိုဂျိုင်းမွေးတွေပဲထွက်လာပြီးတော့အမွေးဖြူတွေထွက်လာတယ်ထွက်လာတဲ့ခါကျတော့အဲ့ဒီရွှေရောင်တွေမထွက်ပဲနဲ့ဂျိုင်းမွေးတွေထွက်လာတဲ့ခါကျတော့တခါတည်းဒီပုံနေမကြီးကအလိုမကျဖြစ်သွားတာပေါ့အလိုမကျဖြစ်တဲ့ခါကျတော့အဲ့တော့ကြီးလိုက်တဲ့ခါကျတော့ရွှေရောင်တွေမဟုတ်ပဲနဲ့ဂျိုင်းတောင်တွေဖြစ်တဲ့ခါကျတော့ကဲရသည်များနဲ့မရောက်ရဲမနဲ့အလိုကြီးတဲ့အတွက်ကြောင့်ဂျိုင်းတောင်တွေကနေရွှေတောင်တွေကနေပြီးတော့ဂျိုင်းတောင်ဖြစ်သွားတယ်နောက်ဆုံးတော့အလိုကြီးရနေဆိုတဲ့အတိုင်းပဲအဲ့ဒီချိန်ခါမှာရွှေသားမင်းကအတောင်တွေလဲဆုံးရောဟိမဝန္တာတော်တဲ့ကိုပြန်သွားတယ်ဆိုပြီးတော့950နိဗ္ဗာန်ဧကကနိဗ္ဗာန်မှာသူဟန်သူအနဟန္တဆက်ကိုဘုရားရှင်ဟောထားတယ်ဒါပြင်ဒီတန်တုဋ္ဌိဟာသိအရေးကြီးတယ်တန်တုဋ္ဌိပရမန္တနံဆိုတဲ့စကားဟာဘုရားရှင်ကတန်တုတ်ထီနဲ့ပြည့်စုံတဲ့ပုံကိုယ်တွေဟာမယောင်ရဲမတင့်တိန်နိုင်တာဘာမှမရှိဘူးတဲ့တင့်တိန်လျင်မိန်ရှက်ဆိုတဲ့အတိုင်းတင့်တိန်တဲ့ပုံကိုယ်တွေရဲ့ပုံကိုယ်တွေဟာအမြဲတမ်းစိတ်ချမ်းသာတယ်တဲ့ဒါကြောင့်မလို့ဒီတန်တော်သာမူလတန်တော်သာမူလဤဒုက္ခံဆိုတဲ့ဒီနိလောကီဆရာတွေကဆိုတာချမ်းသာခြင်းနဲ့ချမ်းသာတယ်ဆိုတာဟာအခြားဘာမှမဟုတ်ဘူးတဲ့တန်တော်သာလို့ခေါ်တယ်ရောင်ရဲခြင်းပဲတဲ့ရောင်ရဲခြင်းရှိတယ်ဆိုရင်ချမ်းသာတာပဲတဲ့တချို့ကတော့ပြောကြတယ်ဒီလိုဆိုရင်ပညာရေးမှာဒီလောက်ဆိုရင်တော့တော်ပြီစီးပွားရေးမှာဒီလောက်ဆိုရင်တော့တော်ပါပြီမလုပ်တော့ဘူးဆိုပြီးတော့အဲ့ဒီလို short ပေါ်တာကတော့တန်ထုတ်ဒီမဟုတ်ဘူးတဲ့စုံနစ်ခြင်းဝိရိယစုံနစ်ခြင်းပဲတဲ့ဒါကြောင့်မလို့စီးပွားဥစ္စာရှာတဲ့ခါမှလည်းလောဘစောတိုက်ပြီးမဟုတ်ဘဲနဲ့ရတဲ့ရလိုက်တဲ့ဟာတွေကိုရနိုင်လောက်အောင်မှန်မှန်ကန်ကန်နဲ့ရှာဖွေရမယ်အဲ့ဒါတန်ထုတ်ထီမင်္ဂလာမပြည့်ဘူးတဲ့အဲ့လိုမဟုတ်ဘဲနဲ့တော်ပါပြီဒီလောက်လေးရရင်တော့တော်ပါပြီမစားတို့လည်းစားလောက်နေပြီမလုပ်တော့ပါဘူးလို့အဲ့ဒီလိုတန်ဋိဌံချပြီးတော့အလုပ်ကိုလုပ်ရမှာကိုပြင်းသွားပြီဆိုရင်အဲ့ဒါဘာဖြစ်သွားလဲဆိုတော့ဝိရိယဆုံးနေခြင်းဖြစ်တယ်ဝိရိယဆုံးညစ်တယ်ဆိုတဲ့ဆိုတာပြင်းတဲ့သဘောဖြစ်တဲ့ကြောင့်ကုသိုလ်မဟုတ်တော့ဘူးအကုသိုလ်ဖြစ်တယ်အဲ့တော့ဓမ္မရေးရနဲ့လောကရေးရမှာတခါတည်းမှာအတူတူမသုံးသပ်လို့မရဘူးဓမ္မရေးရမျိုးကြတော့ဆုံးနေဆိုတာဒီမှာဓမ္မရေးရာတွေနဲ့ပတ်သက်ပြီးတော့လောကရေးရာနဲ့ဓမ္မရေးရာတွေမှာအတူတူဒါမသုံးသပ်ဘူးဆိုတဲ့အခါမှာဓမ္မရေးရာတွေနဲ့ပတ်သက်လို့ယဟန်တော်တွေဖြစ်တယ်ဆိုရင်ပစ္စည်းတွေအပိုမရှိရဘူးအလိုနည်းလေကောင်းလေပဲယဟန်တော်များတရားထုတ်တဲ့ပုဂ္ဂိုလ်တွေမှာပစ္စည်းနည်းလေကောင်းလေပဲလောကလူသားတွေအဖို့ကတော့အဲ့ဒီလိုမဟုတ်ဘူးဓမ္မရေးနဲ့သွားနိုင်လို့မရဘူးဓမ္မရေးဟာဓမ္မရေးပဲဒီတရားအားထုတ်ဖို့ရန်အတွက်ပဲလုံလောက်တဲ့စာရရရင်တော်ပြီလုံလောက်တဲ့နေရာထိုင်ခင်းရရင်တော်ပြီအဲ့လိုဆိုရင်တရားရဖို့အရေးကိုပဲအဓိကထားရတယ်။လောကရေးမှာကြတော့ဓမ္မရေးနဲ့သွားပြီးတော့တိုင်းတာမယ်ဆိုလို့ရှိရင်အိုးစာတတ်ရင်တော်ပြီပေါ့ရေးတဲ့ဖတ်တာလောက်ဆိုတော်ပြီပေါ့တင်းတိန်နေရင်အဲ့ဒါဝိရိယနေသွားတဲ့အတွက်ကြောင့်တဖြည်းဖြည်းစာမတတ်ချင်းဆိုတဲ့ဆုံးယုံမှုတွေဖြစ်လာတယ်။ဒါကြောင့်မလို့ဒီဓမ္မရေးရမှာကြတော့အဲ့ဒီလိုမဟုတ်ဘူးဓမ္မရေးရမှာကြတော့အဲ့ဒီလိုမကြိုးစားဘူးဆိုရင်မက်ဖို့ရတဲ့အထိမကြိုးစားဘူးဆိုရင်တဖြည်းဖြည်းဘာဖြစ်သွားလဲဆုတ်ယုတ်သွားတယ်တဲ့ကြိုးစားရမယ်ပို့ပြီးတော့ကြိုးစားရမယ်အဲ့တော့လောကမှာလောကလူသားတွေအတွက်ဟာတာဝန်တွေအများကြီးရှိတယ်မိသားစုရှိနေတဲ့အတွက်ကြောင့်မိသားစုရဲ့တာဝန်ရှိတယ်တိုင်းပြည်ရှိနေတဲ့အတွက်ကြောင့်တိုင်းပြည်ရဲ့တာဝန်ရှိတယ်လူမျိုးဖြစ်နေတဲ့အတွက်ကြောင့်လူမျိုးတာဝန်ရှိတဲ့အတွက်ကြောင့်လောကသားတွေအတွက်တာဝန်တွေအများကြီးရှိတဲ့အခါမှာမိသားစုတာဝန်အမျိုးတာဝန်တိုင်းပြည်တာဝန်လို့ခေါ်တဲ့အဲ့ဒီတာဝန်တွေခြေပြွန်အားမှာဖြစ်တဲ့ကြောင့်ပစ္စည်းဥစ္စာကိုရှာဖွေတဲ့အခါမှာတန်ထုတ်တီလို့ခေါ်တဲ့ဒီရောင်ရဲမှုတင့်တယ်မှုမဟုတ်ဘဲနဲ့ရောင်ရဲတင့်တယ်မှုဆိုတာဒီလောဘစောတိုက်ပြီးတော့မရှာဘဲနဲ့
ပစ္စည်းတွေကိုရှာရမယ်မတတ်သာ၍ဒါဖြစ်သလိုကျေနပ်ရမယ်ဆိုပေမဲ့လည်းတတ်နိုင်လို့ရှိရင်တိုးတက်မှုရပ်သွားအောင်မပြုတ်တော့ဘူးတဲ့အဲ့လိုပြုတ်လိုက်ပြုတ်လို့လိုက်လို့ရှိရင်တန်ထုတ်ဒီအစစ်မဟုတ်တော့ဘဲနဲ့တန်ထုတ်ဒီအတုဝိရိယရောပါခြင်းဖြစ်တယ်ဒါကြောင့်မလို့တရားရှာတဲ့အခါမှာပစ္စည်းရှာတာနဲ့မတူဘူးတရားသဖြင့်ပစ္စည်းရှာတဲ့အခါမှာတန်ထုတ်ဒီမပြတ်ဘဲနဲ့နေပေမဲ့လို့ဒီလောဘဇောတိုက်ပြီးတော့ပစ္စည်းဥစ္စာကိုမတရားစည်းဝါရှာရင်တော့တန်ထုတ်ဒီတွေပြတ်တယ်ပစ္စည်းတွေတော့ပေါ်လာတယ်ပစ္စည်းတွေပေါ်လာပြီးတော့ရှင်ဟိုဟာလဲသုံးခြင်းဒီဟာလဲသုံးခြင်းဖြုံးခြင်းဆိုရင်အဲ့ဒီလိုပစ္စည်းတွေဟိုဟာလိုခြင်းဒါလိုခြင်းဆိုရင်လည်းအဲ့ဒီတန်ထုတ်ဒီမင်္ဂလာတွေပြတ်တယ်ဒါကြောင့်မလို့တန်ထုတ်ဒီဆိုတာကကုသိုလ်ရဲ့သဘောမျိုးဖြစ်တဲ့အတွက်ကြောင့်လူမျိုးတွေအတွက်တိုင်းပြည်တွေအတွက်အကျိုးရှိရာရှိကြောင်းကြိုးစားမယ်အားထုတ်မယ်ဆိုရင်အဲ့ဒါတန်ထုတ်ဒီမင်္ဂလာတွေဖြစ်ပြီးတော့တိုးတက်မှုတွေဖြစ်လာတယ်ဒါကြောင့်မလို့အလိုကြီးပြီးတော့တန်ထုတ်ဒီပြစ်တန်ထုတ်ဒီလို့ခေါ်တဲ့အလိုရမက်တွေကြီးလာပြီဆိုရင်တော့တန်ထုတ်ဒီတွေပြက်ပြီးတနေ့တနေ့တော့ဒီတိုင်းပြည်နဲ့ဒီလူမျိုးတွေပျက်စီးမှုနဲ့ကြုံရတယ်ဆိုပြီးတော့အဲ့ဒီရွှေဟင်းသာဇတ်ကိုဘုရားရှင်ဟောထားတယ်ဒါကြောင့်အလုံးသောတရားဓမ္မတွေကတန်ထုတ်ဒီဖြစ်နေတာလားဒါမှမဟုတ်ရင်ပြင်းကြီးနေတာလားမြန်မာလူမျိုးတွေကမကွဲဘူးတန်ထုတ်ဒီနဲ့ပြင်းတာမကွဲဘူးတန်ထုတ်ဒီဆိုတာကရောင်ရဲတာရှိသမျှလေးနဲ့ရောင်ရဲတာအပူလူတွေမယူတာအဲ့ဒါအလုံးလုံးတဲ့အခါကျတော့အလုံးတော့သိမ့်မလို့ချင်ဘူးဟိုအလုံးပင်မနဲ့ဒီလုံးပင်မနဲ့မလို့တော့ပါဘူးရှိတာလေးနဲ့ပဲစားမယ်ဆိုရင်ဒါကပြင်းကြီးတာဒါကြောင့်ပြင်းကြီးတာနဲ့တန်ထုတ်ဒီနဲ့ဟာတခြားစီဖြစ်တဲ့အတွက်ကြောင့်ပြင်းကြီးတာဒီအာကုသို့သဘောဆောင်ပြီးတော့တန်ထုတ်ဒီသဘောကျတော့ကုသို့သဘောဆောင်တဲ့အတွက်ကြောင့်အားလုံးဒါကတော့မပေါင်းသူတော်ကောင်းတို့တရားနာတဲ့ပုဂ္ဂိုလ်တွေကတိုင်းပြည်မှာအုပ်ချုပ်နေတဲ့ပုဂ္ဂိုလ်တွေကပြင်းကြီးတာနဲ့တန်ထုတ်ဒီကိုကွဲပြားအောင်လေ့ကျင့်နိုင်ကြပြီးတော့တန်ထုတ်ဒီတရားလို့ခေါ်တဲ့ရိုးရိုးချင်းမြင့်မြင့်ချင်းစီဝါရှာတဲ့အခါမှာရိုးရိုးရှာကြီးဝါအောင်ရှာမတော်မတရားမရှာနဲ့တရားဓမ္မရှာတဲ့အခါမှာလည်းပဲအဲ့လိုပဲရောင်ရဲမှုတွေနဲ့အပေါ်လိုမလိုပဲနဲ့တရားဓမ္မယာယီတွေပဲအဓိကအားထုတ်မယ်ဆိုရင်တိုင်းပြည်ရောလူမျိုးရောအလုံးပုဂ္ဂိုလ်ဒီတန်ထုတ်ဒီမင်္ဂလာရှိတဲ့အတွက်ကြောင့်ကြည်ဝချမ်းသာနိုင်ပါတယ်လို့ဘုရားရှင်ဟောကြားခြင်းဖြစ်ပါတယ်ဒီကနေ့တော့ဒီလောက်တင်ပြောပြီးတော့မင်းဖျံကြလို့ရှိရင်တော့ကတိညုတကတဝေဒီသူတော်ဘာယေရှုကိုတည်တတ်ခြင်းဟာလေမင်္ဂလာတစ်ပါးရှိတယ်ဖြစ်တယ်ဆိုတဲ့အကြောင်းဟောကြားမှာဖြစ်တဲ့အတွက်အလုံးသောတရားဓမ္မအပေါင်းတို့ဒီကနေ့မှဟောကြားတဲ့ဒီတန်ထုတ်ဒီမင်္ဂလာတရားများမိမိတို့တဏ္ဍာမှာခိုင်ခိုင်မာမာတည်ဆောက်နိုင်ကြပါစေတည်းဘဝတုတဗ္ဗမင်္ဂလံရခန္တုတဗ္ဗအဓိဝတ္တတဗ္ဗဗုဒ္ဓ ानु ဘာဝေနတရာသုခိဘွန်တုတေဘဝတုတဗ္ဗမင်္ဂလံရခန္တုတဗ္ဗဒေဝတ္တတဗ္ဗဓမ္မ ानु ဘာဝေနတရာသုခိဘွန်တုတေဘဝတုတဗ္ဗမင်္ဂလံရခန္တုတဗ္ဗဒေဝတ္တတဗ္ဗသံဃာ ानु ဘာဝေနတရာသုခိဘွန်တုတေတဗ္ဗမင်္ဂလံခသိသောပိစ္ဆုပန်တန္တရာစီဝါချမ်းသာများခြင်းအကြောင်းကောင်းမြတ်သောတရားတော်နာမင်္ဂလာသည်ဘဝတုဖြစ်ပါစေသတည်းတဗ္ဗဒေဝတ္တခသိကုန်သောနမြနာကောင်းနာပေါင်းတို့သည်ရကန်တို့အစဉ်ဆောက်ရှောက်ကြပါစေကုန်သတည်းသဗ္ဗဗုဒ္ဓ ानु ဘာဝေနသခသိကုံသောဘုရားရှင်တို့ယံတကောတိဇော ानु ဘောတော်ကြောင့်၎င်းသဗ္ဗဓမ္မ ानु ဘာဝေနသခသိကုံသောတရားတော်တို့၏တကောတိဇော ानु ဘောတော်ကြောင့်၎င်းတန်ခါသဗ္ဗတန်ခါ ानु ဘာဝေနသခသိကုံသောတန်ခါတော်တို့၏တကောတိဇော ानु ဟုတိဇော ानु ဘောတော်ကြောင့်၎င်းတေတောမကံတရားနာပရိသတ်ပေါင်းသူတော်ကောင်းတို့နှင့်တကွာကဘာသူကဘာသာပေါင်းသူတော်ကောင်းတို့အားတရာခခသိသူကြီးကိုစိတ်နှဖျားချမ်းမှာချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သတည်း